Yeah.အသက်ဆက်ရှိ6920အတွေ့အကြုံသိမရှိအလုတ်ရဖို့မလွဲဒုက္ခတို့မနဲ့ခံရသူတွေအများကြီးရတဲ့ဘွယ်လက်မှတ်နဲ့အလုတ်ကိုင်ကတခြားစီသွားပြီမမြတာတဲ့လုပ်ငန်းတွေတအားကြီးမြမနိုင်ငံကတတ်ထိမင်းနေစကားမတီးပတ်စံရညပြီးရရှောက်လုတ်တရားမညီအင်းစိန်နဲ့တာယာဝတ်တီမှလူငယ်တွေအများကြီးနားမညီနင်နာမှုကြုံမှုတို့မှတခြားမသိဆာညာနဲ့ကြောင်းသားစုတင်မိခြင်းနဲ့ဆရာကမရှိပထမစုတွေကြီးပဲအပေါင်းလိုက်ရထားသည့်အတော်ဆုံးကြောင်းသားစာကလွဲဘာမှမသိဘဟုသူတားလေဘာမှမရှိအထက်တန်းချောင်းရပေးတဲ့ပညာဒါလာကြည့်အိမ်ရှိဧကန်းမှာလူရှင်အောင်ပြထားပြီးနိုင်ငံတော်ကပေးတဲ့တိုင်းစုတွေချစားပြီးဒါမှအောင်လဲဌာနသွားပြီးဘွယ်မရလဲဌာနသွားပြီးစေဒါမှအောင်လဲဌာနသွားပြီးဘွယ်မရလဲဌာနသွားပြီးစေဒါမှအောင်လဲဌာနသွားပြီးဘွယ်မရလဲဌာနသွားပြီးစေဒါမှအောင်လဲဌာနသွားပြီးဘွယ်မရလဲဌာနသွားပြီးအပေါ်မှာလဲကတုံးအောက်မှာတောင်ရှိပစို့ထတ်လူကြီးမှန်တီအောင်စပင်းအဖြူအယောင်တွေစို့လက်ပေးလက်ယူတို့ရန်သူလက်မပေးနဲ့ပတ်စံပေးလက်ပြန်ရှင်းနေတော့ Facebook မှာတက်လာတဲ့ခွင့်အလန်းတွေတလားဘလောက်ဘာညာရွှေရှောင်းအချင်းဖန်းနေမမြင်မဆန်းတဲ့ကြည့်ရင်တိတ်လာတဲ့အပြင်ပန်းတွေပျော်ကောင်းခြင်းပို့ဆိုးတဲ့အတွင်စိတ်တည်ညစ်နွမ်းနေ Interview call လို့ထောက်ခံစာထုတ်ပြီး LINE စင်တပ်ပုံနဲ့ Mate to ba လုပ်ပြီးနေဆုံးတက်နှစ်အတွေ့အကြုံမရှိလို့တဲ့ဖြုတ်သွားစိမ့်နဲ့ချီထားတဲ့ဖုံးပေးပါဆုံးရာထူးကြီးမန်နေဂျာတိုက်တွေကားတွေနဲ့အလေးချိန်စီးတဲ့ဘက်ကိုလိုက်မှပါနေတယ်သူနေလည်းရောက်တာနဲ့အသားလေးဝါပေမဲ့လုံကမာတွေမှာစားနေတဲ့ဘိုက်တွေများနေတယ်စေတမ်းမအောင်လဲဌာနသွားပြီးဖွယ်မရလဲဌာနသွားပြီးစေတမ်းမအောင်လဲဌာနသွားပြီးဖွယ်မရလဲဌာနသွားပြီးစေတမ်းမအောင်လဲဌာနသွားပြီးဖွယ်မရလဲဌာနသွားပြီးစေတမ်းမအောင်လဲဌာနသွားပြီးဘွယ်မရလဲဌာနသွားပြီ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 စေတမ်းမအောင်လဲဌာနသွားပြီစေတမ်းမအောင်လဲဌာနသွားပြီဘွယ်မရလဲဌာနသွားပြီ